Alome Mingalava Chenodi video ma A chicken calculator at Tongu ni jungle shimjabi, no? A jungle like Tidameha, no? Tincha lila ni de sasa marane titene yabo, no? Aro Chenoton Bume calculator ga Casio fx-991Es plug calculator, no? Ari calculator ne a good dima miniare, madama de phone who ကျွန်တော်ဟောဒီကယ်ကူလေတာလေးသုံးပြီးတော့ဘယ်လိုတွက်ရမလဲเนาะနင်းမျိုးမျိုးနဲ့တွက်နိုင်တယ်လို့ကျွန်တော်ပြောပြပါမယ်เนาะမှတ်တတ်တဲ့အရာလေးတွေပါတွဲပြီးတော့ကျွန်တော်ပြောသွားပါမယ်ဟောပြီအဲ့တော့ပထမဦးဆုံးစတွေ့တာကျွန်တော် 2 2 power 2 ဖြစ်သွားတယ်အဲ့2 power 2ကိုကျွန်တော်တို့ကလိုချင်တာမဟုတ်လीအဲ့တော့ဖြတ်လိုက်လို့ရတယ်ဖြတ်ပြီးတော့ကျွတ်ရိုက်ထည့်နေရတယ်အဲ့ဒါဆိုအေ့ချ်ဖြစ်သွားမယ်เนาะဆိုလိုချင်တာဟိုကျွန်တော်တို့ကဒီနှစ်ထပ်ကိုသုံးပြီးတော့ပဲဓလိပြန်နှိပ်ပြီးအဲ့ဒီငကိုနေရာမှာ 5 square ဒီမှာ x power 3 ဆိုတော့တွေ့မှတ်တင်တယ်เนาะဒါဆိုရင် 2 ကျုပ်ဖြစ်သွားမယ်ဟုတ်ပြီเนาะနောက်တစ်ခု 5 square အဲ့တော့ 5 square ဆိုတော့ 5 power 2 ဆိုတော့ဒါတန်းနှိမ်ရုံပဲ shift နှိမ့်ရမလို့အဲ့တော့နှစ်ထပ်ထပ်ကြီးတဲ့ဟာတွေဆိုရင် shift ခံပြီးတော့သွားတယ်ပေါ့เนาะအဲ့ sorry 3 5 square 11 power 4အဲ့တော့နှိပ်လိုက်เนาะအဲ့တော့အဖြေရတာ 2 9 2 h 200 နောက်ကเนาะဟုတ်ပြီရပါအဓိကကျွန်တော်အဖြေကိုတွက်ထုတ်ချင်တာမဟုတ်ဘူးเนาะကယ်ကူလေတာအသုံးပြုနေရောပြောနေတာကဲနောက်တစ်ခုเนาะ order of operation ပုံစံလေးเนาะအဲ့တော့ဒီဟာမျိုးကိုလည်းကျွန်တော်တို့ကတွက်လို့ရမယ့်ပုံစံနှစ်နည်းရှိတယ်เนาะအဲ့ပထမတနည်းကိုပြောမယ်เนาะပထမတနည်းကကျွန်တော် freshen ယူလိုက်မယ်เนาะပြီးတော့ 16 minus ပြီးတော့ round bracket လေးခတ် 4 minus 2 ပြီးရင် round bracket ထပ်ခတ်ဟုတ်ပြီနော်ခတ်ပြီးသွားပြီပြီးတော့အောက်မှာအောက်ကဆိုဒီမှာဒီဟာလေးကိုနှိပ်မယ် ဒီဟာလေးကိုနှိပ်မယ်เนาะနှိပ်ပြီးတဲ့အခါမှာ 14 divide now 3 plus 4 ဖြစ်တယ် 3 plus 4 ဖြစ်တယ်เนาะကျွန်တော်တို့တွက်ဖို့ဂဏန်းကြီးလို့ဆိုပြီးတော့ calculator သုံးနေတာမဟုတ်เนาะဂဏန်းငယ်ငယ်ကြီးကြီးစိတ်နဲ့ပဲတွက်လို့ရရ calculator ဘယ်လိုသုံးရမလဲဟိုအဓိကသိစေချင်တာအဲ့တော့ဒီမှာရပြီเนาะ အော်ပြီအဲ့ဆိုညီမညင်းခောက်လိုက်တော့ဒါဆိုရင်900အဖြေရเนาะ900ဟုတ်ပြီနော်700ရဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့လိုမလုပ်ဖဲနေနောက်တွက်လို့ရတဲ့ပုံစံကတော့ round bracket u 16 minus ပြီးတော့ round bracket ထပ် u 4 minus 2 ပြီးတော့ round bracket ထပ်နေเนาะ ဘာလို့ round bracket ကိုရှေ့နဲ့နောက်နဲ့ပိတ်ထားရတာလဲဆိုတော့အောက်မှာကျွန်တော်ကစားမှာအဲ့တော့တပိုက်ကိုနှိပ်အဲ့လိုမဟုတ်ဘဲနဲ့ဒီအနောက်က round bracket လေးတစ်ခုခတ်ဖို့ကြံနေမှားပြီเนาะအဲ့ဒါခတ်ဖို့ကြံနေတယ်ဆိုမှားသွားမယ်အဲ့ဒါเนาะအဲ့တော့နှစ်ခုပြန်ပိတ်ရမယ်เนาะဒီဟာကြီးတစ်ခုလုံးကိုစားထားတယ်ဆိုတော့အတိတ်ပဲတက်ရအောင် round bracket ကိုခတ်ပြရတယ်เนาะ ဟောပြီနောက်တစ်ခုက round bracket ထပ်စား round bracket နဲ့ပဲเนาะ 14 ပြီးတော့ divide ဆိုရင် 3 plus 4 မပြီးသေးဘူးเนาะဂွင်းခတ်ဂွင်းကတစ်ချက်ပဲခတ်လို့မပြီးသေးဘူးเนาะအပေါ်နဲ့အောက်နဲ့ကိုစားထားမှန်းသိအောင်လို့ဂွင်းကိုနောက်တစ်ချက်ထပ်ခတ်ပြရမယ်เนาะအဲ့ဒါမှဒီအုပ်စုကိုအပေါ်ကအုပ်စုဒီအောက်ကအုပ်စုနဲ့စားတယ်ပေါ့เนาะအဲ့တော့ equal နှိပ်လိုက်အမ7ရပြီဟုတ်ပြီเนาะဒါကျွန်တော်နှစ်နည်းပြောပြလိုက်တာနောက်တစ်ခု 5 minus 2 the whole square တဲ့เนาะ 5 minus the whole square minus 6 เนาะအဲ့တော့ဒီအောင်ကြည့်အောင် 5 minus 2 เนาะဂွင်းခတ်မယ် the whole square ဆိုတော့ဒီ x square ကိုပဲနှိပ်လိုက်เนาะပြီးတော့
minus minus 6 ဟုတ်ပြီနော်ဒါဆိုရင် equal နှိပ်လိုက်3ရရရလိုက်တာနော်နော်3နော်ဟုတ်ပြီနောက်တစ်ခုနောက်တစ်ခုက4 plus 8 square တဲ့အဲ့တော့ကျွန်တော် fraction နဲ့ပဲသွားလိုက်မယ်နော်ပါရှင်ပြီးတော့ပါလဲ4 plus ဒါကွင်းမခက်လေရရနော်4 plus 8 square ဆိုတော့ဒီကောင်ပေါ့အောက်ဒေါင်းဝဲတို့နှိပ်နော်အောက်ရောက်ဝါမယ်နော်မိတ်တို့မိတ်တို့လေးရအောက်ပေါ်ဝါဒီမှာ4 minus အဲ့မှာ5 by 2ကိုထက်ရရမှာအပိုင်းငယ်နောက်တို့အဲ့ကကြရင် fraction ကိုထက်ခေါ်ပါနော် 5 over အဲ့တော့ဒေါင်းဝဲတို့နှိပ်နော် 5 over 2နော်နည်းနည်းလေးမှုံဝမ်းဝမ်းလေးတော့ဖြစ်နေမယ်ကြည့်ကြည့်ပါနော်ကျွန်တော် display ထဲမှာနည်းနည်းမှုံဝမ်းဝမ်းဖြစ်အလင်းပြန်နေလို့နော်အဲ့တော့ဒီလိုရသွားမယ်နောက်ဆုံးမြန်မာကြီးနှိပ်လိုက်တော့နောက်136ဒါကတော့မပြတ်ဘူး136အောက်ကကြတော့3ဟုတ်တယ်အောက်က3နော် 3 okay အဲ့ဒီကောင် decimal ပြောင်းရင်လေ136 136 overတရီကသူ့ decimal ပြောင်းကျင်နေဆိုရင် sd လေးကိုနှိပ်လိုက် s if and only if d ဆိုတော့တည်လား s ကနေ d သွားမယ် d ကနေ s ကိုဒါ decimal ပြောင်းလို့ရတယ်သူ့နှိပ်လိုက်ဒါ decimal ပြောင်းရင်ဒါရမယ်နော် decimal ပြောင်းရင် 45.33 လောက်ပဲကျွန်တော်ယူလိုက်မယ်နော်နောက်မှ3 တွေပဲဆိုတော့ဒါ decimal ပြောင်းလို့ရတယ်နော် decimal ပြောင်းရင်ဒါကိုနှိပ်တချို့ပြောတဲ့ဟာကျစရ decimal ဘယ်လိုပြောင်းရမလဲဆိုတာ sd ကိုနှိပ်လိုက်ပါနော်ဆက်ဖောင်နေ decimal ဖောင် decimal ဖောင်နေဆက်ဖောင်ဒီလိုမျိုးတွေပြောင်းလို့ရတယ်အဲ့လိုပဲ fraction ဖောင်တွေ့ရင်လည်းအဲ့တော့အဲ့ sd ကိုနှိပ်လိုက် decimal ဖောင်ပြောင်းသွားတယ်နော်ဟုတ်ပြီနောက်တစ်ခုနံပါတ်5လေးနော်နံပါတ်5လေးကကျွန်တော် continue fraction ပုံစံလေးလှက်လှက်လေးပဲနော်အဲ့ဒါလေးကို calculator ထဲမှာခောက်ပြီးဘယ်လိုတွက်မလဲ1 plus နဲ့စာမယ်နော် ac ပြန်နှိပ်လိုက်ပါနော် 1 plus နော်ပြီးတဲ့ခါမှာအပိုင်းငိမ်းလာလေ1 plus b တော့ဒီမှာဟလာအပိုင်းငိမ်းက2 by 1 plus n ဒီလိုဖြစ်သွားအဲ့ fraction ကိုခေါ်ရမယ်2 by အောက်မှာ1 plus နဲ့ပြန်စာဟုတ်ပြီနော်ပြီးရင် fraction ထပ်ခေါ်မယ်ဟုတ်ပြီအဲ့ဒီမှာ2 by ပြီးတော့ 1 plus နဲ့ပဲနော်ပြီးတော့ကျွန်တော်တို့2 by 3တဲ့ဒီမှာစတာတွေ့မှထင်တယ်နော် 2 by 3တဲ့ဒီမှာတွေ့မှထင်တယ်နော် 2 by 3နော်အဲ့တော့သူ fraction ထပ်ခေါ်ရမယ် 2 over 3ဟုတ်ပြီနော်ရပြီနော် 1 plus ဟလာ 1 plus 2 over 1 plus 2 over 1 plus 2 over 3အဲ့ဒီရလက်ဘယ်လောက်လဲအဲ့တော့ဒီမှာ 1 plus ဒီမှာနော်the fraction အတိုင်းတစ်ခုလုံးအဲ့လိုဖြစ်သွားပြီ။ဟုတ်ပြီ။အဲ့ဒါဆိုရင်ကျွန်တော် equal နှိပ်လိုက်တော့မနော်။အမ် 21 over 11 နဲ့နောက်ဆုံးရတဲ့အဖြစ်အား 21 over 11နော်။အဲ့တော့ decimal ပြောင်းရင်လည်းရရနော်။ဒီဟာလေးနှိပ်လိုက်ရတယ်။ဒါမှ decimal ပြောင်းအောင်ကျွန်တော်မပြောင်းတော့ဘူးနော်။ပြောင်းရင်ရတယ်နော်။ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်တစ်ခု set တွေနဲ့ပတ်သက်တဲ့ဟာ radical တွေနဲ့ပတ်သက်တဲ့နံပါတ် 6 ကို set ကြည့်မယ်။ဟုတ်ပြီကျွန်တော်တို့အောက်ကဟာလေးဆက်ကြည့်အောင်အောက်ကကြတော့နံပါတ်6က2 root 5ရဲ့တဲ့3 root 6ရဲ့ပေါင်းပါ2 root 5လွဲပါတယ်နော် 2 ရဲ့ root 5နော်မလွဲတာကဘာလေးလဲဆိုတော့အဲ့ဒီမှာ root 5နှိပ်ပြီးသွားလို့ပေါင်းပါဆိုတော့အပေါင်းနှိပ်လိုက် root ထဲမှာလိုက်ပေါင်းနေလိုက်မတွေ့လားနှိပ်ဝါတောက်လျှောက်အဲ့လိုဖြစ်နေလိုက်မယ်ပြန် delete ပြန်နှိပ်နော်ဟုတ်ပြီအဲ့ခါကျရင်ကျွန်တော်တို့ဒီဟာလေးညာဘက်ကိုပြနေတဲ့ဟာလေးအဲ့ဒါကြီးနှိပ်လိုက်စပေးပါချလိုက်တဲ့သဘောအဲ့ဒါဆိုရင်အပေါင်းနှိပ်လို့ရပြီ then သူ root ကအပေါင်းကိုလိုက်မလာတော့ဘူးเนาะအပေါင်းကိုပါ root တင်မလာတော့ဘူးเนาะအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကနားမလဲဘဲနဲ့အဲ့အပေါင်းနေနှုတ်ဒီဟာလာပေါင်းမယ်နှုတ်မယ်မြှောက်မယ်တွေကိုအဲ့လိုနှိပ်သွား root အောက်မှာတောက်လျှောက်ပါလာလိုက်မယ်เนาะ root ကိုဒီမှာတစ်ဖြတ်ဖြတ်ခဲ့တဲ့သဘောပေါ့ဗျာနောက်တစ်ခုကဘယ်လောက်လဲ3 root 6เนาะအဲ့တော့3 root 6 root 6ဒီနှစ်ခုကိုရှင်းတော့ညီမချင်းနှိပ်လိုက်ပေါ့ဒါပဲပြန်ရမယ်တဲ့ဒီနှစ်ခုကိုရှင်းအဲ့တော့ကျွန်တော်တို့က decimal ဖောင်နဲ့လိုချင်နေဆိုရင်တော့အဲဒီမှာ 11.820 เนาะအောက်မှာ
11.82 0678လောက်ယူလိုက်မယ်ပေါ့ဗျာဟုတ်ပြီနော်နားလည်မထင်ねအဲ့တော့နောက်ထပ်နံပါတ်တွေကိုဆက်ကြည့်အောင်ဟုတ်ပြီကျွန်တော်တို့နံပါတ်ခုနှစ်ကိုကြည့်အောင်နံပါတ်ခုနှစ်ကတော့ကျူရူကိုထမ်းတယ်ဒီလိုရေးထားတယ်အဲ့တော့ကျူရူကိုကယ်ကူလေတာမှာကြည့်ရခါမှာဒီမှာဒါလေးနှိပ်လို့ရဒါလေးနှိပ်လို့ရအဲ့ ရှစ်ခံပြီးတော့ကျူရူနှိပ်ရရှစ်နှိပ်လိုက်တယ်ကျူရူနှိပ်လိုက်တယ်ကျူရူနှိပ်လိုက်တယ်ကျူရူထမ်းမှာလားအော်ဒီမှာကျွန်တော်ထမ်းအောင်နှိပ်လိုက်ကျူရူထမ်းအီကွယ်ကျူရူထမ်းရတဲ့တန်ဘွားတဲ့2.1544လောက်ဒီကျွန်တော်ယူလိုက်မယ်နော်2.1544ပေါ့နော်အဲ့လိုယူလိုက်မယ်အဲ့ကျွန်တော်ကျူရူအဲ့လိုမရိုက်ချင်ဘူးနောက်ထပ်ပုံစံနဲ့ရိုက်လို့ရသေးတယ်ကျွန်တော်ဖြစ်နိုင်သမျှနီးလန်းလေးတွေအကု
cho calculator on mi ba cái bian bian chi ao no shift ko nei de ya shift ko nei pi ro cho nó đi mà đa lý của này mà đi h power lý đồng bảo lý đi là ở đây này là đi à lý bỏ à à vay ông lý ở đây là student bông này vay ông lý này radical này student bông này vay ông lý nó ở đây bỏ à mà đi là ở đây bỏ à đi thế mà chạy ra dạy thế luôn rồi chú ru mà mà hậu nó à lo chú ru này square root đó cả rồi cho nó ru xem gì đấy đặc biệt là four root đi hay là five thd hay là tông đa gây nhiễm hoa bè lì đa gây nhiễm ngã đa gây nhiễm chao đa gây nhiễm sa đi áp phì đồ xa mẹ xuôi nó ai bông nà lì nà tòa mẹ bà nó thì bông nà lì chú rù mà hoa bè nè lè tòa lù yà rè xa bèo chân nó à rò chú yà thè rè à rò bì rò thì thè rò đà lì hôn nè lại đà xa yên tà xe yà lè phì à đà bè nó phì à đà bè yà mà hò bì nó hò bì à rò đà rò tì tòa bì kè nào đô khu à chú rù ở 27 over 5 เออจะตัวจุดรูปแบบตัวเจเนชิปตัวนี้ดาวนี้จุดรูปอะไรที่เทมาฟรัชชิ่งยูว่าไหมเนาะ27กูงานในสาระปงนั้นจะน้องไม่ใหญ่ฟรัชชิ่งยูไล่ไอเทมอ่ะเนาะฟรัชชิ่งยูไล่พอ27โอ้บ้าเอากระเป๋าเลยไฟปีรออีกเว้นนี่ไล่เจ็ดเจ็ดเจ็ดมาคงงาลิลิยามเจ็ดเจ็ดเจ็ดมาคงงาลิลิยามเอาไปเนาะน่ารู้ว่า 39 over 25 เนี่ยซาร์เลยอะล่ะ39 over 25เนี่ยซาร์39 over 25ดีลูย้ายเฉยเลยย่าถ้าไปย่าไม่ได้ย่าอะล่ะเอาเดซิเมตรฟังเบี้ยวเองดีลูย่าไหม1.5เซียย่าไหม1.5เซียย่าเนาะ1.5เซียย่าแต่ทำไมเนาะ เอาไปนะน่าเลยไหมท่านเนี่ยเออน่าดูไปเลยย้ายเลยอะไรเลยฟรัชชิ่งอยู่ไรพอมาตัดเรียร์เราเลยรีบวะเนาะตัดดีนายโอวาทเวนตี้ไฟที่เราเลยย้ายเลยอะไรอะไรเราฮอบี้ยิ่งมีอาชีพทุเรียนตัวดาวไปปมเออที่เขาจะนั่งรู้ว่าว่าบอกอินโปรบาร์ฟรัชชิ่งเช่นนี้เลยที่เขาตัวมิชเนี่ยมาเกี่ยวกับยองเหมือนสุภาพตัวเกี่ยวกับยองชิฟต์กูเนี่ย เดียวนี่ตายยาตัวนี้เนาะตาเกี่ยวกับยังไงตัวพายาว่ามันเลยโซวันอะไรฟอร์ดิงอะไรโอวาทเวนตี้ไฟอะไรเล็กนั่นสังอาตัลีเบลุนุยามนั่นสังอาตัลีนั่นสังอาสไลเนียเปล่าเนาะต้องจะกูพิจารณาเนาะดีได้เลยยาได้แต่สิ่งไม่ฟังได้จะนั่งรู้สึกได้จะนั่งพิจารณาได้ไม่ใช่หน้ามาพิจารณา เอาไปน่ารู้ดีมาออร์เนียมาสิบชนิดเลยก่อนเนาะอะไรก่อนย้ายเทมันนั่นมาตั้งเสียเออจะน้องเชฟกูในไลน์ไหมเนาะตื่นเตาในเสร็จเออตัวในไลน์เราตั้งว่าสอรี่เช่าเสร็จในยามเนาะเอาเดชเช่าเสร็จในไลน์1.97นี่ป่ะ97 เอ้ยสิเอาไปเนาะ1.97เอ้ยสิไอ้เราอยู่ไหนไหมเอาไปน่าจะคุยกันเนาะมิชนามารีอินโปรบาร์ฟรัชชินะดาลิบยองมุบยองนี่เลยเบียวเย็นลูกเนาะ11 over 3 ฟรัชชินะไปย้ายเฉลี่ยเลย11 over sorry เนาะ
How be 11 wa 3 yo jano be u byang ma le so mission number u byang me no mission number byang lai da be byan ya de a lo shift ko nei no nei bi diao nei ho ma di ma de la di ma paw ni de la a b by c if and only if d by c de a da the mission number byang yin byang lo ya ma a ni tha le pya da a nei lai 3 2 over 3 ya no a lo di kaung ye ya la ga 3 2 over 3 ya me ho bi no 31 over 5 အဲ့တော့ဒါကျွန်တော်တို့ကဒီကောင်းကိုရှစ်နှိပ်ပြီးတော့ဒါရိုက်ထည့်ပြီးတာနဲ့ညီမချင်းနှိပ်လိုက်31 over 5ရပါဟုတ်လားเนาะဒါမှမဟုတ်ဒသမကင်းပြောင်းရင်ဒါဝဲနှိပ်ရမယ်เนาะ31 over 5 ဟုတ်ပြီเนาะအကဲမေ့ချင်တာမှာပြောင်းရင်ရှစ်ကိုပြန်နှိပ်ပြန်ပြောင်းမယ်เนาะအစားဒါသွားသူပေးထားတဲ့ရိုက်ချက်ကိုကျွန်တော်တို့ရိုက်ထည့်ပြီးတဲ့အခါမှာဟာလားဒါဒီ1 over 5ဖြစ်သွားတယ်သူက ဒီလိုပြန်နှိပ်เนาะကြိုက်တယ်လို့လုံးเนาะကြိုက်တယ်လို့လုံးရခဲ့ဒီ6.2 ဖြစ်နေတဲ့ကောင်ကိုဒီလိုလုံးရင်ဒါသူက gain ရောပြန်ပြောင်းသွားတယ်ဟာလားအဲ့တော့ကျွန်တော်တို့က31 over 5ပေါ့ဒါကဒီမှာကျွန်တော်ဟိုပြောင်းတာ improper fraction ပြောင်းတော့31 over 5ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်နံပါတ်1ကနေပြီးတော့စနစ်ထိဒါ calculator သုံးပြီးတော့တွက်လို့ရမယ့်နည်းမျိုးမျိုးနဲ့မလုပ်တဲ့အရာလေးတွေပြောပြသွားတာဖြစ်ပါတ